မြန်မာသင်းရဲ့ခန်းစစ်ကစားပုံကိုအတိမတ်ပြုချီကျူးလိုက်တဲ့ဂျပန်သင်းရဲ့နီးပြားချုပ်အကြောင်းကိုတင်ဆက်ပေးကြပါမယ်။နိုဝင်ဘာလ16ရက်နေ့ကနှစ်ထောင်နှစ်ဆယ့်ချောက်ကမ္ဘာဖလားဒုတိယဆင့်ခြေစစ်ပွဲအုပ်စုဘီရဲ့ပွဲစဉ်တစ်ပွဲဖြစ်ဂျပန်သင်းကမြန်မာသင်းကိုအနိုင်ရရှိခဲ့တဲ့ပွဲစဉ်အပြီးမှာဂျပန်သင်းရဲ့နီးပြားချုပ်မီရီယာစုကမြန်မာသင်းရဲ့ကစားပုံနဲ့ပတ်
ဒီပွဲကကျွန်တော်တို့တို့ကခက်ခဲမဲ့ပွဲစဉ်တစ်ပွဲဖြစ်မယ်ဆိုတာကိုကြိုတင်သတိပေးပြီးသားပါ မြန်မာ အသင်းက လွန်ခဲ့တဲ့နှစ်နှစ်က ဒီမှာဂိုးပြတ်ရှုံးနိမ့်ခဲ့တဲ့အသင်းနဲ့လုံးဝချမ်းသာသွားပါတယ် အသင်းရဲ့ကစားပုံနဲ့စိတ်သက်ပိုင်းမှာတည်တည်တတ်တာတိုးတက်မှုတွေကိုတွေ့လာရပါတယ် သူတို့ကကျွန်တော်တို့အသင်းဘက်ကိုတိုက်စစ်ဆင်မှုမပြုလုပ်နိုင်ခဲ့ပေမဲ့သူတို့ရဲ့အတောင်တင်းဆုံးခံစစ်ပုံစံကိုပြသနိုင်ခဲ့ပါတယ် မြန်မာ အသင်းရဲ့ ဂိုးသမားကလည်းအကောင်းဆုံးလက်ဆွမ်းပြသခဲ့တာကိုတွေ့ရပါတယ် ဒါပေမဲ့ကျွန်တော်တို့အသင်းရဲ့ကစားသမားတွေအကောင်းဆုံးပုံစံတစ်ခုကိုပြသနိုင်ခဲ့လို့သာဒီလိုနိုင်ပွဲကိုရရှိခဲ့တာပါလို့ဖြေကြားခဲ့ပါတယ်။ဒါပေမဲ့ဂျပန်အသင်းအနေနဲ့မြန်မာအသင်းကိုအနိုင်ရရှိခဲ့တဲ့ပွဲစဉ်မှာအသင်းရဲ့အဓိကကစားသမားတချို့ကိုအနားပေးခဲ့ပြီ။မီနာမီနိုအိုဒန်ယူကီဒါစားတဲ့ကစားသမားတွေကိုသာအရင်ကစားသမားတွေနဲ့တွဲဖက်ပြီးရှင်းပြခဲ့ကြခဲ့ပါတယ်။ဂျပန်အသ
General Nene, Pian Batania, Nisan Nepal Mutibi. Deep was in a line maker, Sadamari go that tete, don't you get ever. Dine Wema, Nemajika Sadamar, the Chogo, and Abbe Gayaraga. Syria, the nation, Bangazam, and Gabapla, Wigwam, Poison, Majala, Gautama, and Yashibo Balo. Chabantia, Nibiajo, Miriazuga, Piale, Pijagavare. Natana Sachabla, Dudias and Chesabwe, also be a Prama Poison, and Alogaza, BJ Maro. Japan, then a Syria, then one, and where goes the Yashi get a drug? Also, Patamana, also Dudiani, Yamajati, Nejabi, Magoria, then a Mema, then no garot, Tatiani, and Estrotani, and Madajati, Nanga Jabare. Kababala, Dudias and Chesaboya, a point boysema. Kobian, and where the Wego Yashi Tare, Japan, then are all, Lame, no embalan, Sati, anima. Syria, then a Wego and Poison go sell a shimbangazato, Yamapibare. A good is a bigger agaro, Mema, then a cancer gazabongo, a theme up you chiju get it. Japan, they are Nipia Joe Jango, Tinsa, Bilida, Chibare, Chishu operator, Alongo, Jesu de Mare.